ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ AMH ရေးသားတဲ့ရခိုင်ပြည်နယ်တစ်ခုလုံးကိုအောင်လန်တော် site ထူနိုင်ဖို့တည်ကြသွားပြီဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။အာရခတက်တော် AA ရဲ့စစ်ဗျူဟာတိုက်ခိုက်ရေးစွမ်းရည်က next level အဆင့်ကိုရောက်နေပြီလို့ဆိုနိုင်ပါတယ်။စစ်ကိုစစ်နဲ့တူအောင်တိုက်တဲ့အပြင်ရခိုင်ပြည်သူလူထုတစ်ရက်လုံးထောက်ခံမှုရထားတဲ့ AA တက်တော်အနေနဲ့အောင်ပွဲကိုချီရမှာရခိုင်ပြည်သူလူထုရဲ့ထောက်ခံမှုကကြီးစွာသောအထောက်အပံ့ဖြစ်ခဲ့ပါတယ်။ရခိုင်ကျောင်းဆရာနဲ့ဘုန်းကြီးတွေဟာ AA လူတွေလို့စရဖအစီရင်ခံစာရသိနိုင်ပြီး2021နှစ်ဦးတော်လန်ရေးမှာလူထုတစ်ရက်လုံးက AA ရဲ့လျှို့ဝှက်တက်သားဖြစ်လာတာကို2029စစ်စင်ရေးကစပြီး2023ခုနှစ်နိုဝင်ဘာ23မှာအာနာသိန်းစစ်ခေါင်းဆောင်နှစ်ဖူးတွေ့ဒူးတွေ့ကြုံလိုက်ရပါတယ်။အမားမာချင်းထိတ်တိုက်တွေ့ပြီးအာနာသိန်းစစ်တပ်ရဲ့နှစ်90အနိုင်ရဗျူဟာဖြစ်တဲ့ဖြက်လေးပြက်စစ်စင်ရေးကိုတံပြန်လိုက်ခြင်းပဲဖြစ်ပါတယ်။အေစီဦးကြီးချုပ်တွေရဲ့ပညာတက်ခင်မီအတွေးခေါ်ဒစီရှင်ချနိုင်မှုတွေကြောင့်ပြည်နယ်တစ်ခုလုံးဒဇထက်ဒဇစစ်ကောင်စီကင်းစင်ရာနေရာဖြစ်လာခဲ့ပါတယ်။ဤဦးရီထဲမှာတက်တန်း15နှစ်ပြည့်တဲ့ AA ရဲ့စီရေးနိုင်ငံရေးနဲ့၎င်းတို့ဖော်ဆောင်နေတဲ့အုပ်ချုပ်ရေးပိုင်းမှာပြည်နယ်ကိုဗဟုပြုပြီးအမျိုးသားနိုင်ငံရေးအဆင့်ခြေလှမ်းကိုပုံဖော်လာတာတွေ့ရပါတယ်။ခေပညာတက်ဖြစ်တဲ့အပြင်နိုင်ငံတကာရေးနယ်ပါချိတ်ဆက်သွားနေတဲ့အတွက်၎င်းတို့မျှော်မှန်းနေတဲ့ရခိတအိမ်မက်ဆိုတာထက်ပုံမြင့်တဲ့အမျိုးသားနိုင်ငံရေးခြေလှမ်းဆင့်ကိုဥတီလာပါတယ်။ချင်းပြည်နယ်ပလတ်ဝအပါဝင်ရခိုင်ရှစ်မြို့ကိုဖေဖော်ဝါရီပထမအပတ်မှာအပီးတန်းယူပြီးနောက်မှာအေရဲ့ထိုးစစ်ဟာမြို့တော်စစ်တွေစီးပွားရေးအချက်အချာကြတဲ့ကြောက်ဖြူနဲ့စစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်M ကိုအေပယ်အစမှာအချိန်မြင့်တင်ပြီးထိုးစစ်ဆင်လာခဲ့ပါတယ်။ဖေဖော်ဝါရီလထဲမှာပုံနဲ့ကျွန်းရက်သေးတောင်ကိုတင်ပြီးစစ်တွေကိုဝိုင်းပိတ်ပြီးတော့လော့ဒ်ဒေါင်းချထားပါတယ်။ချင်းတွေကကြက်ကြိုက်တဲ့အချိန်ရိုက်တက်လို့ရတယ်ဆိုပြီးမြို့လည်းမနာအောင်ပြည်သူလူထုလည်းထွက်လို့ရအောင်ဆိုပြီးမသိမ်းမဲဒီအတိုင်းထားပါတယ်။တင်လိုက်တယ်ဆိုတာနဲ့စစ်ကောင်စီ Navy နဲ့Air Force ကနေစစ်တွေတမျိုးလုံးကိုခြေပစ်မှဖြစ်လို့ပါစစ်တွေမျိုးကစစ်ဘေးရှောင်တွေကိုအေးအေးတိမ့်ထတဲ့မျိုးတွေမှာလာနေဖို့ဖိတ်ခေါ်ပါတယ်စစ်တွေအဝင်တရားတွေကိုစစ်ကောင်စီကအေးအေးဝင်မှာစိုးလို့ပစ်ချိုးထားပြီးတော့တခုတည်းသောရေလမ်းကိုပိတ်ဆို့ထားလိုက်တော့စစ်တွေပြည်သူလူထုတွေထွက်ပေါက်ပိတ်ပြီးအချိန်ကြာလာတာနဲ့မျှငတ်မော့ကုန်ပါတယ်တဖြည်းဖြည်းမျိုးတွေမှာမင်းမဲ့စရိုက်ဖြစ်လာပြီးကိုဆူလူရဲ့ပြီးမြို့ပြက်လူဖြစ်လာပါတယ် defense line ပြင်ထားတဲ့စစ်တွေဒါကဆပါတိတ်တက်တွေပါကြာလာတာနဲ့အမျှအချင်းချင်းစိတ်တက်ပြက်ပြားလာပြီးနဘခတိုင်မူတင်လက်ဦးနဲ့ဒါကဆမူထိုးကျိတ်တဲ့အထိဖြစ်လာပြီးတော့နှစ်ယောက်လုံးအရန်တက်ထဲကိုရောက်ကုန်ပါတယ်ရခိုင်ကိုလက်မလွတ်ခြင်းနဲ့အကြံဖတ်အာနာသိန်းစစ်ကောင်းဆောင်နှီးပေါင်းစုံနဲ့ကြိုးစားပေမဲ့မင်းအောင်လိုင်းမိမခေါ်ကျူရဲ့တန်နွဲကိုကဧပယ်လမှာဝင်တိုက်နေလို့အကြံဖတ်စစ်ကောင်စီတပ်ကပြတ်ပါပဲတန်နွဲမျိုးနဲ့ဆယ်မိုင်ဝေးတဲ့တရုတ်တွေရင်းနှီးမြှုပ်နှံထားတဲ့တထီးရေအားလျက်စစ်စီမံကိန်းကတရုတ်လူမျိုးတွေပါစစ်ပြီးရှောင်နေရပြီဖြစ်ပါတယ်အာဂျီတီယိုကလည်းရခိုင်ကမ်းမြောင်ဒေသမှာစစ်ကောင်စီဘက်ဂျာဝင်ညီတိုင်းပေးမယ်လို့ပြောပေမဲ့စစ်တပ်ကိုနာကြီးချက်များနေတဲ့တုံးတိုက်တိုက်ကြားကြိုက်ကြိုက်လုပ်နေတဲ့အေအေကိုဖြီအားမပေးရပါဘူးတဖက်သက်စီတာနေတဲ့အေအေကတိုက်ပြီးမှစစ်နိုင်စစ်ရှုံးရစကားပြောမယ်မူကိုဆွဲကင်ထားပါတယ်မလအေပယ်လအတွင်းမှာရခိုင်တောင်ပိုင်းဖြစ်တဲ့တောင်ကုန်းတန်တွဲကိုဒုနဲ့အင်းနဲ့အားနဲ့ဝင်ဆောက်နေလို့အေအေနေနဲ့၎င်းတို့ရဲ့စီရင်ရီမန်းချက်ကိုမိုးမကြမီအကောင်ထဲအပြည့်ဝဖော်နေပါတယ်။အာရခတက်တော်အေအတွက်အခက်ခဲဆုံးစစ်စင်ရေးကဘူးတီတောင်ဖြစ်နေပါတယ်။ဘူးတီတောင်မောင်းတော်နေကြတက်စခန်းတွေကိုဝင်တိုက်တဲ့အပြင်စကခ15ရှိတဲ့ဘူးတီတောင်ကိုဗျူဟာရအေး
အကြီးအကျယ်ပြင်ဆင်ထိုးစစ်ဆင်တိုက်ခိုက်တာစီးမိတဲ့အထိအဖက်ဖက်ကခက်ခက်ခဲခဲကြိုးစားပြင်ဆင်ပြီးဖျက်တောက်နေရပါတယ်ဘူဒီတော်ကလူမျိုးရေးဘာသာရေးအကဲဆက်တဲ့နေရာပါအာဏာသိမ်းစစ်ကောင်စီအတွက်အကျွမ်းကျင်ဆုံးကသွေးထိုးတက်ရှူမှုလုပ်ပြီးရခိုင်မှာခံပတ်ဖြစ်ဖို့ကြိုးစားနေဖေဖော်ဝါရီ၁၀ရက်မှာစစ်မှုထမ်းဥပဒေပြဌာန်းပြီးစစ်တွေဘင်္ဂလီဒုက္ခသည်စခန်းကအရွယ်ရောက်ရွင်ကြာယာနဲ့ချီခေါ်ပြီးတော့နှစ်ပတ်ခန့်စစ်တင်တန်းပေးပြီးတော့အေးတက်တော်ကိုတိုက်ဖို့လွတ်ပါတယ်ဗိုလ်တိတော်တိုက်ပွဲမှာရွင်ကြာ90ကျော်60တေဆုံးပါတယ်ဒီပြဿနာကဒါနဲ့မပြီးပဲမတ်လ10ရက်နဲ့25ရက်မှာဗိုလ်တိတော်ကရွင်ကြာတွေကိုခေါ်ပြီးအေးလူမရှိဆိုပြီးဆန္ဒပြခိုင်းပါလေအာစာ AIE စတဲ့စစ်ကောင်စီလက်သက်မွေးထားတဲ့ရွင်ချာဆွန့်ရောက်တပ်တွေကလက်နက်ခဲယံထောက်ပံ့ပြီးတိုက်ခိုင်းပါလေ2029ဩဂုတ်လ25ရက်ရခိုင်ပြည်ပခပုံစံလူမျိုးရေးဘာသာရေးအဓိကရုံးဖန်တီးပြီးတိုက်ပါလေဒီကြားတဲ့ဘင်္ဂလီရိုဟင်ဂျာတွေကြားညက်ပြီးယာနဲ့ချီတေဆုံးတော့လူခွင့်ရေးကောင်စီမှာမင်းကြီးဘူဂါတကစစ်တပ်နဲ့အေအေကိုပြင်းထန်တဲ့စကလုံးသုံးပြီးပြစ်တင်ရှုတ်ချပါတယ်စစ်ကောင်စီဘက်ကအေထိုးစစ်ကိုအရှိန်လျှော့ခြင်းလို့လူခွင့်ရေး institution အဖွဲ့နဲ့လက်တိုက်ပေမဲ့အေပြောခွင့်ရကလုံးဝဂရုမစိုက်ပဲလှုပ်ရှားရှိတာကိုဆက်လုပ်မယ်ဆိုပြီး challenge ခေါ်ပါတယ်စစ်တပ်ရဲ့သွေးခွန်းကြီးကအေကိုမတိုးတော့ပါဘူးရခိုင်ပြည်သူလူထုရဲ့ထောက်ခံမှုအပြင်အာဏာသိမ်းစစ်တပ်ကိုမုန်တီးရွံ့ရှာနေတဲ့မြမပြည်သူလူထုရဲ့တခဲနဲ့ထောက်ခံအားပေးမှုကိုအေရထားတော့တရုတ်သားမကဘင်္ဂလားဒေ့ရှ်ကပါဝင်မဆွတ်ဖက်ရဲပါဘူးနိုင်ငံတကာဆိုတာကို့အကျိုးအမြတ်ကိုကြည်တာမို့ရခိုင်ပြည်နယ်မှာအေရအနေထားကိုသဘောပေါက်တော့ပွဲကြည့်ပရိသတ်ပဲလုပ်ပါတယ်အေကရခိုင်ပြည်နယ်မှာနိုင်ငံတကာကစီးပွားရေးရင်းနှီးမြှုပ်နှံမှုဖိတ်ခေါ်လိုက်ပါတယ်တစ်ချက်ခုတ်နှစ်ချက်ပြတ်သဘောပါပဲရခိုင်မှာစစ်ကောင်စီပြိုလဲမှုဘင်္ဂလားဒေ့ရှ်ကိုအကြိမ်ကြိမ်ထွက်ပြေးနေတဲ့စစ်ကောင်စီယာနဲ့ချီကြောင့်ပြက်ရယ်ပြုတ်เสียဖြစ်နေခဲ့ပါတယ်စစ်ကိုစစ်နဲ့တူအောင်တိုက်တဲ့ဦးတီချက်ကသွေးမဖယ်တဲ့အေအေကိုစိုးရွားကောက်ကျစ်တဲ့နီလန်းပေါင်းစုံသုံးမြင်မဲ့အေအေဟာပုံမူမာကျောလာပါတယ်တစ်သားတဲ့ကိုတန်ရိုက်သွင်းတယ်လို့အကြမ်းဖက်စစ်ကောင်စီတပ်ကစားကွက်ပဲတီယာသေးတယ်အချိန်နဲ့တိုက်ချိုးပြစ်တော့စစ်မှုရဲအောင်တွေအသက်55 69ကြာပြန်ခေါ်တုံးဖို့အမိန့်ထွက်လာပါတယ်။နဘာကစစ်ဌာနချုပ်အန်းရဲ့ရှေ့ကာကင်းဘျူဟာကုန်းဖြစ်တဲ့ဂဇူကိုင်းတောဟိန်တောင်ဘျူဟာကိုအေအေကဧပြီ29မှာတင်ပိုက်နိုင်ခဲ့ပါတယ်။အင်အား6ကျော်ရှိတဲ့ဘုံမူးချုပ်အစ်စ်စက္ကခမှုထိုင်ထားတဲ့တော်ဟိန်တောင်ဘျူဟာကိုအေအေကမတ်လ22ရက်ကစတင်တိုက်ခိုက်ခဲ့ပြီးတလအကြာမှာသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။နယ်မြေရှင်းလင်းတာထွက်ပြေးနေတဲ့စစ်ကောင်စီတပ်သားအကျွင်းအကြံတွေကိုလိုက်လံရှင်းလင်းတာကြောင့်အေအေဘက်ကတရားဝင်သတင်းမထုတ်ပြန်သေးတာဖြစ်ပါတယ်။နေ့ရက်လောက်ကြာမှသတင်းထုတ်ပြန်တဲ့အေအေရဲ့လှုပ်ထုံးလုံနည်းကြောင့်နေရင်စရာ Western News တို့လိုဒေသခံသတင်းဌာနတွေရဲ့ထုတ်ပြန်ချက်ကကြည့်နေရတာဖြစ်ပါတယ်စစ်ကောင်စီဘက်ကတရားဦးလေတက်မကွေးလေတက်က Jet Fighter တွေနဲ့ပြင့်နေပြီး MLRS လိုအတွဲလိုက်ဒုံးတွေနဲ့အာသွန်ပြင့်နေတဲ့ဂျားကအေဟာတောဟိန်တောင်ဘျူဟာကိုသိမ်းပိုက်နိုင်တာကြောင့်အေဖို့အကြမ်းဖက်စစ်ကောင်စီတပ်ကငဲနိုင်တာတာအဆင့်မဲရှိပါတော့တယ်အရကတက်တော့အီအင်းနေနဲ့စစ်ပွဲတိုက်ရမှာစစ်ဦးတယ်တည်င်းဦးတယ်လူဦးတယ်လက်နက်ဦးတယ်နီးပညာဦးပါလေ6လအတွင်းမှာအီတက်ကြိတ်တာအာနာသိန်းစစ်တပ်ဟာ run forest run ထွက်ပြေးနေတာတန်းလို့ပါပဲပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်